ဘုရင်တို့သစ္စာ၄ပါးတရားတော်အပိုင်း၄စတင်ပြီးတော့နာယူကြည်ညိုကြရအောင်ဒီနေ့သာသနာတော်နှစ်2559ခုခေါ်စာတက္ကီ1389ခုတော်တရင်လာပြီးကျော်5ရက်2015ခုဆယ်လပိုင်း3ရက်စနေနေ့ညနေခင်းခါကာလမှာစင်ကာပူနိုင်ငံမိုးကဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးဒီပအဖွဲ့ခွဲတက်သစ္စာပါရမီဓမ္မရိပ်သာမှကြီးမှုပြီးတော့ဆင်းရဲကျင်းပကြတဲ့260ကြိမ်မြောက်တနေ့တာဝိပဿနာအလုပ်ပေးတရားစခန်းဓမ္မဒါနအထိမ်းမှဖြစ်ဖြစ်ဆင်းရဲကျင်းပကြတဲ့ဓမ္မဒါနဓမ္မပူဇာတရားပွဲသဘင်ဖြစ်ပါတယ်ဒီကနေ့ပထမနေ့ရဲ့ဒုတိယတရားပွဲပေါ့နော်ဘုရားဥရှင်တို့ပေးတဲ့ပေါင်းသူတော်ကောင်းတို့တစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့၄ပိုင်းပိုင်းပြီးတော့ဥရှင်တို့ပေးတဲ့ပေါင်းသူတော်ကောင်းတို့နာယူကြည်ညိုခဲ့ကြတာအခုပထမပိုင်းပြီးခဲ့ပြီနော်အခုဒုတိယပိုင်းသမုဒယတစ္ဆာနဲ့ပတ်သက်ပြီးတော့နာယူကြည်ညိုကြည့်ရမယ်ပေါ့ဒီနေရာမှာတစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကအလွန်တရာအလေးထားပြီးတော့ဟောကြားခဲ့တဲ့ဒေသနာတွေသစ္စာတန်ရုပ်ပါဠိတော်မှာများစွာတွေ့ရတယ်။အဲ့ဒီထဲမှာသစ္စာ၄ပါးကိုမသိလို့ရှိရင်အလွန်တရာဆိုးဝါးတဲ့ဒုက္ခတွေကိုကြုံရနိုင်တယ်ဆိုတာနဲ့ပတ်သက်ပြီးတော့ကောင်းမင်ကိုဒုက္ခချောင်းမြှောက်တင်လိုက်မယ်ဆိုလို့ရှိရင်အဲ့ဒီဒုက္ခဟာအောက်ကိုပြန်ကျလာတဲ့အခါမှာအရင်ကကြာတာလည်းဖြစ်နိုင်တယ်အပြားကနေကြလာတာလည်းဖြစ်နိုင်တယ်အတိတန်ကြီးအလေကနေပြီးတော့ဖြောင်းဖြောင်းကြီးကြလာတာလည်းဖြစ်နိုင်တယ်ဆိုလိုတာကကြားကျင်တယ်လို့ကြားနိုင်တယ်ပေါ့ဘလို့ကြမယ်လို့ကန့်သက်ချက်မရှိဘူးအဲ့လိုပဲသစ္စာ၄ပါးကိုထိုးထွင်းပြီးတော့မသိကြသေးတဲ့တရားဓမ္မတို့ဥရှင်တို့ပုထုဇဉ်တွေရဲ့ဘဝဟာဒီဘဝကနေပြီးတော့ရှုတည်မနေသေးကြရတဲ့အခါမှာရောက်ချင်တဲ့အနေအထားကိုရောက်သွားနိုင်တယ်ဖြစ်ချင်တယ်လို့ဖြစ်သွားနိုင်တယ်ပေါ့ဘာအာမခံခြင်းမှမရှိဘူးဘာသတ်မှတ်ခြင်းမှမရှိဘူးတန်တသုတ်တန်ဆိုပြီးတော့မြတ်စွာဘုရားအဲ့လိုဟောထားတယ်ဟောခြင်းရဲ့ရည်ရွယ်ချက်ကသစ္စာ၄ပါးတရားကိုထွတ်ထွင်းပြီးတော့သိတဲ့အဆင့်ကိုရောက်အောင်ကြိုးစားနိုင်ကြဖို့ဆိုတဲ့ရည်ရွယ်ချက်ပါနောက်ဦးဇင်းတို့အိန္ဒခီလသုတ်တန်ဆိုပြီးတော့လည်းပဲအဲ့ဒီမှာသုတ်တန်တစ်ပုဒ်ရှိတယ်အဲ့ဒီတုတ်တံမှာတော့ဗာပြောထားတယ်ဆိုတော့သစ္စာ၄ပါးကိုမသိကြသေးတဲ့ပုဂ္ဂိုလ်တွေရဲ့ဘဝဟာဘာနဲ့တူလဲဆိုလို့ရှိရင်ညီညီညီမှာချထားတဲ့ဝါခွန်းများနဲ့တူတယ်တဲ့ညီညီညီမှာချထားတဲ့ဝါခွန်းဟာတောင်လေလာလို့ရှိရင်မြောက်ဘက်ကိုလွင့်သွားမယ်ပေါ့မြောက်လေလာရင်တောင်ဘက်ကိုလွင့်သွားမယ်ဟုတ်လေယူရာကိုလွင့်မျောရမယ်အနေအထားမှာရှိတယ်ဘာလို့လဲဆိုတော့သူဟာအလွန်မှပေါ့တဲ့အတွေ့အကြောင်းလို့အဲ့လိုလေးပါမြတ်စွာဘုရားထဲဟောတယ်။အဲ့လိုပဲသစ္စာလေးပါကိုမသိကြသေးတဲ့ပုဂ္ဂိုလ်တွေရဲ့အတိပုဂ္ဂိုလ်တွေရဲ့စိတ်အလွန်တရာပေါ်သေးတဲ့အတွေ့အကြုံ။ဟောလေယူရာကိုပါသွားမဲ့ဝါခွန်းများလို့ရောက်ရဘဝမှာတခြားတခြားသောဆရာတွေရဲ့မျက်နှာကိုမော့မော့ကြည့်ရတဲ့အနေအထားမျိုးမှရှိတယ်လို့အဲ့ဒီတုတ်တမမြတ်စွာဘုရားဟောတယ်။ဟောဒီအရှင်ကတော့တိတဲ့တိလိုက်တဲ့တရားကိုတိလေအောင်တကားဆိုတဲ့စိတ်နဲ့ဆိုလိုတာကတော့ငါ့ထက်သူကတော့နားလေပုံရတယ်ဆိုပြီးတော့သူများရဲ့မျက်နှာကိုမော့မော့ပြီးတော့ကြည်ရတယ်တဲ့ဒါကကိုကိုတိုင်းကသစ္စာလေးပါအမှန်တရားကိုမသိသေးတဲ့အတွေ့အကြုံသူများကိုအထင်တကြီးကိုးကွယ်စည်းကမ်းရတဲ့အနေအထားမျိုးပေါ့ဟုတ်ရလားတကယ်လို့သာသစ္စာလေးပါကိုသိသွားမယ်ဆိုရင်လောကရဲ့အမှန်တရားတွေကိုသိသွားမယ်ဆိုရင်သူရဲ့မျက်နှာကိုမှမော့ကြည့်စရာမလိုတဲ့ဥပမာမြေကြီးတဲကို8000လောက်ဝင်အောင်တူးပြီးတော့စိုက်ထားတယ်။မြေပေါ်မှာ8000လောက်ပေါ်နေတဲ့တကားတိုင်ကြီးတစ်ခု။တော့အရက်လေးမျက်နှာအရက်ရှင်းမျက်နှာကဘလို့လေချမ်းနေပဲတိုက်တိုက်သူ့မှာတုံနေလှုပ်တယ်ဆိုတာမရှိဘူး။အလွန်တရာတည်ငြိမ်နေပေါ့။အဲ့လိုပဲသစ္စာလေးပါအမှန်တရားကိုသိသွားကြတဲ့ပုဂ္ဂိုလ်တွေကြတော့အလွန်တရာမှတည်ငြိမ်မှုရှိတယ်ဆိုတာဒါလေးကိုလည်းမြတ်စွာဘုရားဟောထားတာရှိတယ်။ဒါကြောင့်ဘေးသက်ပေါင်းတော်တို့ရသော်ဖဲရဲ့ဒေသနာတော်တွေကိုကြည်ကြည်ပြတ်ပြတ်လေ့လာလိုက်စားပြီးတော့အစဉ်ချင်းသုံးသပ်ကြည့်မယ်ဆိုရင်တစ္ဆာ၄ပါးတရားသည်အလွန်တရာမှတိတင့်တိတိုက်တင်တန်ဖိုးကြီးမားတဲ့တရားဆိုတာမထင်ရှားဘူးလား
ทีนี้ถ้าจะเอาเล่มนี้สอบพี่ก็ที่สารีบาโกที่องค์จุดาเจ้าโบนิมิโอโซเนตัยโตเนมตัวนั้นเดบุมาพิจารณาลิขุมายาเรียนหนูเรศกับโยมีสุลุยชีนที่สารีบาเนศเดศกับโกราพิจารณาเรียนแม่ผู้มาพีลาพิเดที่สารนักธาลุสุเรตัมบุเมศกับริบุมพิจารณาเรียนอะไรเดี๋ยวมาตัมบุเมศกับริบุ นั่นเส้นเนี่ยคนมีอยู่เราต้องมีสวัสดิ์ธรรมแบบนี้ท่านเมียนเนี่ยสัตว์สกัดเนี่ยสิ่งดูจีเนี่ยสัตว์สกัดเนี่ยเนาะมีอยู่ในจวนเนี่ยแล้วเนี่ยสัตว์ชีวิตเนี่ยในนี้เป็นยังไงเราแล้วเราไม่อยู่อุจจโนไม่เนี่ยปุญญาญาจีเนี่ยจังเดียมโหดเนี่ยพิลากันหลังสกามีอยู่หรือไม่เปล่า แต่ก็ลูกพี่ไม่ช่วยเลยสิที่สารีวันเนี่ยสัตว์เด็กจะกังวลแล้วพี่ว่าเลยขณะมันยังบ่าวมันยังเสียงยังเดียมยาดาพี่เด็กช่วยได้ที่เวมีอยู่ป่าเด็กจะกังมีอยู่ในองค์จุฬาเมฆเพราะว่าหาเขาเนี่ยตัววารีมหัพผู้ช่วยได้ที่เวมีอยู่ป่าเด็กจะกังมีอยู่ที่เดียเมฆ เราว่าชาวมาดานี่ดูข้าชาวยานี่บางกลุ่มยังมอบจูนัยเมื่อช่วยได้ที่เวมีอยู่แต่วันนี้จะกำมีอยู่เปลี่ยนได้ยังไม่หมดมันการที่มีน่าเลี้ยงโจจะต้องมาดีที่ก้องสองเนี่ยไม่กินเสบ้างกูพ่อแม่มาดานี่ดูข้าก็ได้ชาวเนี่ยยานี่บางกลุ่มยังมอบจูนัยเมื่อแต่รวมอยู่แม้กระทั่งเนี่ยปัตตเดชะกำมีอยู่เปลี่ยนได้ไม่หมดพอไปรู้เรื่องสุดาดีจะกำดีฮะเจียมเนี่ยเอสานอูเล็บเชดเดอร์เนี่ยยิงเวียนเล็บเชดเดอร์ลุ่มยาวเวียนเล็บเชดเดอร์ ดีบันเชียงดาวมีหมอบจูเจงาไทยแดนในสกังรีพเชเดลุยาสวาเปียลุฮอถ้าจำสกังรีพโยเมจียนเลเวติสานในปัตตเดชสกังมีโกพโยสูเตเดลีเจงโกมวยมิวยาเมมอนาอุจโนนูกาสกังโกพโยสูนีเดลุติสิกันเลเวดุยเจนิโกดุยเจนิเดอไปชิมเนวุลาเบียชิเนเนาะเดลุดุยเจนในปัตตบีโรเลเวมีสวาเปียกา กรรมวิเดียบาราวิเดวิหินดาวิเดสุเรติโลอุดมิโยริหูมาดุยบาเนเรติอุดมิโยริหาตันเดียวเสียงกันลมยาวเชิงกับบ้าเท่ากูมาไม่พิวแล้วยิ่งเชียงโบเลเวไม่พิวอดีตยันตัวเดพูเลไม่พิวอจิมยาเยอุอุสาเลมหาวูแต่จังกรรมวิเดสุเรกรรมคนในปัตตเดอุดมิโยพิบาราวิเดสุเรโตดานเนสเชนเนอุดมิโยพิบาราวิเดวิหินดาวิเดลุสุเร เงี้ยเรื่องมูลเนี่ยสั่งเสียเนี่ยดุยมิวที่เราดุยมิวได้กูมาดุยยามแต่ก็เราดุยไม่สูรุ่ยเสียงที่สารีวานเนี่ยสัตย์เด็ดดุยมิวกูละดุยวานเลยแต่ที่สารีวานกูมีสวาเปียเปล่าตีดีเจนอะไรสุดาวูปอลุ่นเทียนชาอ๋อที่ตัวแดงเลยที่กูยังงานจบยาพี่ไม่สูรุ่ยเนี่ยที่สารีวานเนี่ยสัตย์เด็ดดุยกูดุยเอาละแต่ฮะอันนู้นอันจู้สีเลยนี่เป็นเชียงดาวูยาจีมามีสวาเท่ากูพิวเลยอ๋อ จำเนี่ยอุสาเลพี่เด้แต่จังบอกว่าขณะเส้นยังจะเดียมยาดาพี่เด้สุดาโก้ยสิเทียมาปูบีโรปอลเลนเทียนชาลาอ๋อดูเดฟูมลูละดูเลยเนาะนิมิโอโซทอมิโอโซวันนี้ปีโรจีเดมยันเดปีโรที่เอฟซีมังโกชาอ๋อดูหนังบุลโลเลยบ่เอาละเนาะรู้จริงไหมมอมูโซเดดีโลบะฮะทุกเรื่องที่สามพี่เด้ดูข้าพี่เชียร์จังเดียพี่เด้สุดาโก้เลยเว่มามังกังกังเส้นตาเส้นยันเดปูดูเดฟูมลูละโลเด นั่นในบ้านสุดเลยทุกข์ชาวเนี่ยแต่พอตัววะฮะเอาล่ะว่าชาวเชียงกูพิจารณาลูกอัตโนมัติอยู่เช่นเช่นนี้ในบ้านเนี่ยพอตัวบีโร่เลยเว่มามังกังกันดูเดฟูมลูกละโลเลยอันนี้ในบ้านเชียงนาวมีหมอบอยู่เช่นเดียวกันเลยใช่ไหมแต่มาดีที่กองสาวเนี่ยไม่เก่งเสียบ้าจิมยาเดียกูเจนต้องมาด่าเนี่ยเพื่อเลยเม่ไม่เก่งเสียบ้าจิมยาเดียกันเลยลูกทุกข์กูจะเกิดยิ่งสิเรื่องลูกที่เป็นมีชีวูลู ไม่เก่งเสียบ้าเยสวนอัตตีเนี่ยพอตัวบีโร่เลยเว่เอ็ดดูมามังกังกันดูเดฟูมลูกละโลเลยเนาะดาวพิจารณากรรมวิเดียบยาบาราวิเดวิหินดาวิเดกุมดุยวานีถ้าเกิดดูดุยไม่ช่วยเนี่ยที่สารีวานเนี่ยสัตย์เดดุยกูละดุยวาโอ้ที่เราที่มีสวาเปียโหดฮาราวเอาละถ้าอย่างนี้เนี่ยที่สารีวานเนี่ยพอตัวบีโร่แต่การมารู้อุจินดูพิจารณาเรื่อยๆเรื่อยๆน่าท่องยาเรื่อยๆแล้วดุยยาเรื่อยๆเจียนยาเรื่อยๆบ่บางคนชี้คำบีโร่ดุยยาโร่สุดอมีสวาเปียโหดฮ
လို့မဆိုနိုင်ဘူးလားနော်စိန်တာမရညံကိုမရနိုင်ဘူးလားရနိုင်တယ်
ဒီစိတ်တမယညံသည်ဘာဝနာမယညံကိုအလွန်အားကြီးတဲ့အထောက်အကူတစ်ခုအနေနဲ့အကျိုးကျေးဇူးမပြုဝေဘူးလားပြုနိုင်တယ်เนาะဒါကြောင့်အလွန်မြင့်မြတ်တဲ့လုပ်ငန်းရှင်ကိုလုပ်နေကြတာလို့အခုအလုပ်ရတံဖိုးကိုလည်းပဲနားလည်ဖို့မလိုဘူးလားဗျာလိုတယ်အဲ့ဒါဦးဇင်းတို့ဘာဆက်ပြီးတော့ပြောမှာတော့တမှုရိယဒေသာเนาะတမှုရိယဒေသာဟောရသွားပြတာတော့ဒုက္ခတမှုရိယအရိယဒေသာဟောဒုက္ခတမှုရိယဆိုတဲ့အတုံးနှ
desa, di lautau nuni ya. Mangga doka temu dia, riya desa. Nah doka temu dia, doka suraga senye lah, temu dia suraga pichinye ajau. Doka temu dia suraga senye pichinye ajau. Desa suraga mangga me meluew. Nah doka temu dia desa suraga bahu biola dong suro. Jayan tanna pono bawika nandi raga tahagada tadara tadara binandini tiyadi dan kamadana bawadana wibawadana kita doyak nuk tema di segalung di simi tema hula dukha temudia desa dukha pshichinye ajong amman surah bahagu biola dong suhye tanna lobaagu biola adi tanna lobaagu miyaswa biyaga adibe puan biyale jayan tanna adi tanna blu tanna lehde Pono bawika, bawang digo depan sisi dede swanta disi dede. Ada nalaba ya tebot bawa, ada nalaba ya tebot bawa. Nampak de bab yotaro. Pono bawika, no bawang digo depan sisi dede swanta disi dede. Kau ne bawa sura bawa bawa apa, no? Nandi raga tahagada, nandi sura niteda, raga sura raga temeda. Kerja sura, aduh raguan pisah. Eri loba ama, nite cinta bo, temme cinta bo ri, aduh raguan pisah ni re, solora. Nanti raga tahagada, nite cinta temme cinta, aduh raguan pisah ni re tabo. Bawang dekod depan pisah si re, nite cinta temme cinta raguan pisah de. Bono bawika, nanti raga tahagada, biro walero. Tadara tadara bin nanti ni. Tu alusi de ayoma, ayam suela ni hendak de terbosi de. Tutu ayoma, alon hendak de terbosi de. Lo sara beli lo sara beli alusi apa? Suluraga, tiada nak loba ga, terbawa macam ni. Tu macam ide ayu lo, masih usul de dewe. Ola lagi ayu ni de ma, no? Bahwe sih sih, oh kuah macam mulu tiang dolewe. Tu ane tu account tiang biru ni jadi, niayu masih ula, sih no? Suluraga, tiada nak loba, sih labi sulusi. Kau ni macam mu surau, tu bama macam na. Oh, di ni awak ujian tu, mahabodhi yang suruh belajar ye sekarang aku jubio ayat toto kau me. Loba ji ma, kau lo cai ni jahara sih lo, cai lo kau ni dah le sih lo. Tapi cai de suluraga, kau lo gu cai dah. Tetapi awak dia kau lu cai dah mu cai lu kau ni dah, tetapi kau nama hau. Kau sih dia cai ni lu dah gu kau ni dia lu ten dah, dah gu tempoh dah ni ram. Lepas yang sura garo kau lu cai jaya dek tu, tu kan tetapi le kau mesti dek tu jang cai milu sih tu kan suai doa dek tu. Beri kama ayu ni sura gar, kau lu cai dah mu hau, cai lu kau na. Suluraga lawan si ni lo dari hati yang bosi ni dah tu biola. Nak kau yesi teme, yang bosi ni lo teh ni dah, bahasi ni dong soye, lawan si ni lo. Belu je ni dene ma, pehamat yang bosi, hari lagi kejar dia. Nak kau yesi teme, yang bosi belau ti thah ni dah le surah, belau ti lo je ni dah le surah bama mudi le. Tapi lo dega lo je lo yang bosi le lo, macam mana mewen le? Yang bosi lo go, yang bosi ni le lo teh ni dah. Ode mola. Tajam sena jinoh, lekaran maru ujianu. Tada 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 binan dini, elaku piora. Tutu ayuma nit tada de, tawo sihir. Eri loba eri tena haban miosiru, tawo miosiru, no? Jayan tena, pono buika nanti raga tahagenda. Tada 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 binan dini, dia tida, kama tena, bawa tena, wiwa tena. No, ini loba ga. Kamu kau ayu ye boma teme mori, tabo sihir. Bawa ye boma teme mori tabo le sihir. Wibuwa dana,
No, Misa, Ditine, Shine, Boa, Kempia, Mue, Boma, Tamab, Tet, Bole, Shio. Dinema, Ladies, Rovajiaro. Di Wiwat and Anapon, the Biro, Tara, Tarana, Renari, Edward, Tate Biro, Matasai, Mujo Biro, Tuya Janda, Rema, Ajetemo, Majio. Kamatana, Nepawatana, a Jango, Ajetemo, Jipia. No, Kamatana, Suraga, Lungari, Nale, Ujendo, the Wobaldo, and Joa, you know. No, same music, that music, and that music, Yala music, Dwiti music, Yapoma, Lujin Memorial, the Bo, Tago, Kamadana. But what the Nasu Ragado, Boa Yapoma, Lujin Memorial, the Bo, Chichin, the Bo, Tabawadana. Tinema Ujino be the Boundaroano. Nenere diari Yapoma, the Mabahu to that Jima devo, no ladies of Yaji, Jibia Tare, David, Ujinene Jobia. No Kamadana, Nepawadana. Kamadana Sura. Kamagong ayaw niya po ma alusi niya tapo po. Alam ko sa lojiya, lojiya niya rong suro. Di kamatan na niya tapo, tatawari niya si, kamatan na makinya niya tatawari niya si po, no? Alam ko bilo biyo rong suro. Alam chiyan tayo ni, no biyong no luro sado ni chetare tamen po. Yuyo sa anumaho, no? Chiyan tayo ni tiyo sa yung mga sabo ma ba. No biyong no luro sado sila, alam chiyan ma ni. Adi temenya, di dalam sahaya, jadi apa boh? Kau jodoh sahaya di temen dong, temen ni sahaya no, jadi tapi mesti. Lepas di temen, aku kau orang balu orang solo, wadaru, cedaru, hemiu, zondo, ajiru, siru, baru ne, tu aku balu orang solo. Jemaga ni boh, hente sahaya, hente sama di temen aku, sio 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 sio, mimin sese sahaya. So iya dah ne umma bela. Tengah malu ujian aku tu jenis ni sih, kamera dan nama kini ada di pokok dia sih ya, bane dulu solo sih. No, eri piangzan, luzan, cedare, san lupe, alon cianle, balu cianle solusian. Tu mak kami sana lupe, jawara lusure. Di jaga doa moha ini, amiran sasan ini tu jang, di sini alon cianle. Tadi jang sika tuji jahda mapoule. Di sika, kalau di sika doa baharung so, jahda pola atau doa ayung diu kaya le. Temengah tuji makaune kajaro. Hemiu zone yoshe biro salo di sika, dekat malu udinu ye sika. Jaga doa moha, sesamu miara dua jang, alon cantan dua jang, tuji tetek jada mabau, ada jada bau balu orang solo, ayung neri go tu kaya, ayung mesir lusian, tau xiao ni tau tuan le, solo iya tau no, pinji tuan le, tau xiao sega xiao ke tuan le, mana tepu, tau xiao mian dia si dahu, mian dia ama, jia dia si dahu, jia dia ama, ayung mesir si dia dia go tuan biro siaya ama. Belum masih alu meja usung yang nausung ku ya si tema ku aku pandi thare ayung lene me niyama, ada mula. Adi ayung mesin di sini ada usang nyingwe. Pablo di sini kan nyingwe rong cawkan di rong soro. Jaga doa moha kiri dati hari ne abang mialu le, hula. Tajang cantan ne temengo he ne yobiro sama ayana podo. Cantan ne sih alu ayung lene pawaiama tuwa ayana si ayung mesin ada usang pian doa soro. Tajam mulu ayam mesin, tawshau ayam go salong ne mudi dia, elah kamera naue dia, tuan bawa lah ya. Mesin usulan ne tembiro salor lah eh, tuji nilu maya, bangsa dua alam bulang cawtui dia, apabila bulang cawtui dong solo, cawang juli ne biola no solo iya. Jaga doa mohari maya lu disiga bulang cawtui, hula tajam ayam siau mienya, buaya de, siaya de, puaya de. Taka salam muti deten nao. Adalu siyalu pui lu ayong siyawu tuaya lu ayong gu yala visho yeno bata nabji dong sudo. Tung shau ne ten nabji de. Daya de ta voja de. Ten nabji yen ten nao. No? Salam naga le ten na. Yala lu daya de memori kanzare sudo lo ten nabji bula. Pji de. Hula da bau biu la lu. Kama ten nao tibe puan bia. Pua ten nao jato sudo jia bulu tibe puan bia dong sudo. Ho. Tetapi yang biasa siapa boleh ha? Di sini ada bawa aku naale dia. Naale lor di kamera dan naale niya dah. Alon abis niaale. Alon abis niaale sura. Tensiaale. Nada dalam di kamera dan na si ni lor sih. Kamera dan na kain aku luar dan nebe cingkung tuan. Kau luar niaju ha? Asiwa ye lumbu ye bayi niaye. Nama itu mesuhin lo miumiu pon. Dalam ni cewang biu mesuhin lo. Kamera dan na ye kain si lagu we. Lalu ni jah. Deep pain lere mawe ni tuan lere, so iya lo alat tau nong. Di siapa iya pain lere mawe ni tuan.
他讲多啊，不如现在弄出了边疆系列包裹的呀。那第一个，干嘛的呢？我想回目得到。那这个布朗超对目没戏啊，谁嘛干你的？干没想那啤巴达、提纳梅达、奥利桑、哥哥桑、乌西给桑露出来，你我的那这样阿爸见过啊，都纠缠的了。这个都记得在枪的啊，纠缠的不？东北的哪里啊？不要啊！阿勇们路边呢？阿勇说那个的，老给阿勇包养阿勇不要了吧？谁说那个的？别的嘛的包养不要没说阿勇呢？跟别的皮蛋妈妈好配呢？那说了那个今天呢？阿勇呢？们路边呢？好了。第四天嘛，罗巴多达摩哈，你我那地下里见过啊？这里表演三亚哦，都见了。那他们他跟我谈，他们有没有过？就在阿土路，都也是嘛。那亚阿多达摩哈，你我那地下里见过多少些？那有把用大大用，干那用大大用，破大把用的，没把位呢，都也是哈，强哪来了？那都是人都要把皮多少知道？第二用的对马古为苏尼亚的，好，表面皮多少？说到话，你他不露皮头。第二用的没对嘛，输你呀。第二用的是嘛，是个先皮呀。那人强大呢，也往九山路。那谁把你我那底下跟来为说？第二用的一股啊，那我先皮来。我说第二用的原来也是个罗巴多大摩哈，别人他叫当家来没？当家来也都没信，没皮头，多包了。那你那天恰恰来你了呢？好了，他讲第四股。你亚加多达摩哈跟昂进来的，你我那底下跟昂进来的看见了，那是一个把皮东西了，多读读，今天的阿尤尼没路费呢，得得得了，叔叔比比奶奶呢，哎，那我说伊也不路乌马贝东西了，苗疆都多耶，那不然苗疆呢，其他的什么都阿龙六年了，都记得得高呢，这家里边还有人亚达比较多哟。好啦，阿拉说伊阿拉路下下铺皮哩，乌马贝他阿拉铺皮罗哪里啊？喏，那苏鲁人啊，卡米山那阿山西的尼沃那地下跟光皮罗，尼梅苏鲁西耶，阿尤尼个西耶闹些偏的。好啦，哎，尼沃那地下的西梅说喏，阿尤尼个外来皮罗下尼亚的，哎，阿尤尼个来下的尼他们有个干嘛的呐？提阿尤尼们西梅呢？我是一个强大比较大大比较难的，哎，你不过我对路线比较偏没有，哎，你路上强大呢比较不阿古，但没摸的，他不过讲了，不挖的那路比较的，好，他不挖的那也对不比较偏，他另外的哪里往江边比较偏了嘛？好了，这个当然了，我先说，我先注意玻璃，那地干嘛的那不挖的那里说那个了，不挖的那个嘞，咱强大也嘛的嘞，我不挖的那皮大路了。不然谁他妈阿罗不对没有？那第一天那边不挖的那个罗偏海南，我说古巴的古罗没摸你啦，为你对打你啦，大家看上路家的罗今天，那古巴古巴的那古罗的卡的里进来你啦呗，不挖的嘛你进你的出来的不？没事有啦，是的，后来都叫你阿三强那亚嘛不挖的那偏海南罗，阿罗对你嘛说罗大家不挖啦，好些啦。哎，大家别的帮得了帮到，干嘛的呢？不挖的呢？为挖的呢？说的，这里老板偏袒的，的哪的包的呀的，都看批钱也讲的呀，批的多讲，都看怎么的呀？这是，好了，包那不为干，不挖的过的饭批谁来的？南地那个大哈个的，你的钱这么钱的都挖批的，哒哒哒哒哒，比南地里偷偷阿有诺嘛，阿龙的呀嘛，你的没没得的。他把玩细的，那这样子我学养娃咯，养熟的的他把细的路路来表嘞。南地拉嘎他哈个哒哒哒哒哒哒哒，比南地呢，都再没比说，都再的养都熟来的哦。好啦，都是的嘛，都再的养熟的都还能都先比你的哦。好啦，哎，哎你在哪罗巴国呗？我先罗巴国喽，都看德穆里亚德沙，都看皮钱一家。那今年嘛，我先罗。你都看的目的啊，这是啊，我嘞，这是啊，那些叫切菜个，的目的啊，这是啊，也那理解呢，是比较有钱多，哪里几样没忘呢？的目的啊，这是啊，也那这边，这里啊不行，这那老板也算一得地，里没有路嘞呗，说难讲没天嘛嘞，那有钱多不如表达中说的，的目的啊，那阿玉和那托，你的那托，但有个托，不离不的托嘞。那德穆里亚德沙耶，所以德地里面有德穆，德穆里亚德沙耶，恩内里面有。
Ayuhana, Nidana, Tanyoga, Palibora, Pali don't know lady leve, Sitema, Jinito, Josa Pido, Mapu Lome, Hola, Talidiga, Pubido, Yada, Poli, Bono, Pubido, Leve, Yaswapia, don't know lady, Magraba, don't know lady, Sura Sitema, Shunji Mutra, De Ale Pubido, Tatayarebo, Tajam Pali, Zagali, Pala, Lucy, and Talidigo, Tambuta Pido, Singwan Zapido, Matazi, no? Ayuhana, Nidana, Tanyoga, Palibora, Ayuhana, Sura, Babio, Ron Sura. Sibu de the boss, Susan de the boss. Doka would to Doka Moody would as Sibu Susan de the ball. So ye allude Jamia David point. Oh, Lungarinale of your hand, Doka would like ya be your Susan leader. Not Loba should have a low don't say Doka in Yala or Susan leader. Goma Sumi need it, Doka de ha, but you want Susan Tara saying Loba and Susan Tara. Hola, Loba got sharp with her. No Susan Tare, Sibu Tare. So ye are a dua, Eddie and Eddie Velego. Sibu Nen Song, Puenon, Nonshe, a chill liver, Doka Buahalo, Dora Luji. No Ayuhanago, Sibu, Dokarigo, Sibu Tare, Susan Tare. No, Nida Nazura, Nen Song, Nen Song is a be at Song Nene, be at Go Dokari, Yohe, Inhale, beat out the room, you. Dodana Loba, Dokago, Go, beat out here. Tajakuma Dokari Jani, Zua Betaro, Lobaga Betaro. Hola, not Nan Yoga Suraga Dua. Sashin at the ball, Yeren Shin do any at the ball. Sibu Ninsong, Puen Nong, Sero Yet of Puen Nong, not Nan Yoga Suraga. Shin Dwede, a mere Shin Dwede, so that David. A Dokane Gune, a mere Makwe Makwa, Shinne, or Shin Dwede, Putare, Katare. But the one at Dokane, Quekwa, Madwa, or Shin to a beta, Boo beta, Chinong beta, and I have Zuachinong beta, so, Lobaga, Chinong beta. That will Loba ye, Santa Deep Nayoga, Tilo Bjorn. I believe Boda, so that Jadoba, Bjordo. No shit, did it. No, Kona Sigli Bolo. No, Konya Mia, they go Luchine, Yauchine. Tilo do it in a county porter, Messolution, and I will make your GPC out. No shit, and now shit view. No come any ago, Madwana, or Mayong Night on. No Tumia, oh, most of Yaji, Sadio, let Maya. Toya Lenji, Makayigo, Dancy, Nonshe, can't quit the door under the wall around. So ye at Logi, do Hale a little of Kalma. Toya Lenji, Makayigo, Dancy, Nonshe, can't quit the door the wall around. Hola, Lumia Yan Yango, Babu Losi Guli Yala, Duga Shiga, Yan Yala. Lobaga with Tadua, who call him Mia, Mia, oh, now shed it. That young plea board answer, now shed it, the book, she seated at the ball. The beta bound to the one do. Loba, yes, when you did the lame you, Loba, Solomiaula, Soloya, not are you, Hena? Doka would do Doka Moody, what me and Susan needed, Sibu needed. Need a na. Doka would do Doka Moody, what me and Google, be a needed, Ninsau needed. Hola, then yoga, did Doka in a me and Makwamakwa, Nini Yari. Pelibora, mienan kau nak lomba soye, nang sendiri. Tadi kalau saya tu asal-asal lihat tu, dua jam soye, alang kau ni. Kau ada doa aku syalai deh, ayuhana, sibu deh. Syalai lu sih ni dah na. Sama lo, jangan dia kata si ni bisu lo. Doa dia aku kau beli lomba, kau jalan bi. Kau dah mula. Jalan bi sulu sih, tanah yoga, era ni kau ni balu anu, duduk ni ada me. No? Dan yoga sudah baru. Aduh sih dua nak ubi orang. Aduh dua ni ada me. Aduh dua ni ni ada bisu lagi. Kau nak lom mesin tu apa lom? Nampak mau. Tadi yang beda bondo orang. Di ini leje ko sesat biru tu itu pun malu hula lor eh. Tadi yang siapa ni dia dua hari. Abis juga mah jauh eh he lor lah beda lah. Mesti wah. Ko loba ga pandi dah. Tini apa sih? Ko loba loja ko korai siapa dah lah. Tadi yang dua hari lah bisu lagi. Hulu dia kan sya, dilu dia kan sya, dah doro makam. Nama dia aku mesti ya, ya udah. Kau mampir ni dek duka, kau loba jauh, sih dah lu, mama kangen nale pun malu hula. Di sekarang ni dia, ini bantu orang lu. Di sana sore edai, tahun so, besok, beni yang awe cici, mana? Papa li be dui dui, le le be dui dui, lili nenek be dui dui. Lu jen lu duka sih ada suraga, alam mama.
ဟုတ်လားဆိုကြပါစို့အပေါ်ရန်လေးပဲစဉ်းစားကြည့်ဒုက္ခတစ်ခုခုဖြစ်လာပြီးအစင်မပြေမှုတစ်ခုခုဖြစ်လာပြီးစိတ်တိုင်းမကြမ်းမှုတစ်ခုခုဖြစ်လာပြီးဆိုရင်နောက်ွယ်ကအကြောင်းတရားကိုဉာဏ်ပါပါနဲ့ရှာကြည့်ပါလောဘငါရခြင်းတာဖြစ်ခြင်းတာတစ်ခုခုတော့ရှိနေတယ်ဆိုတာကိုတွေ့ရပါလိမ့်မယ်ဟုတ်လားကိုယ်ရဲ့ဖြစ်ခြင်းမှုရခြင်းမှုတစ်ခုခုကိုအခြေခံပြီးတော့ဒုက္ခဆိုတာတွေ
jauh jauh saya dia lu ujian tema. Lo dah di ha ngau doha bimai ayah lu dia. Dah aku sesuatu desi. Lo dah aku caw desi lan desi. Kudi yang di dalam macam ni mula macam ni. Tanya lawan di doha bimai ayah jauh lu dia dah aku ga. Ada kan lawan ni jenis jauh tu ku sedeo. Di ni mahu ujian tu muri antisah sudah kado paya metisah lu paya tu TV dah bah. Oh ya lah. Ada ujian tu. ก็ยังเนียนเลยว่าต้องใช้บุหรี่เลยว่าแต่ส่งดาวส่งงานในบีโร่ที่ลูกบ้านพี่มีเงินลูกจะมีอย่างจะมีเนาะงานเชียร์เรามาไปสุดาห์ว่าน่าเลวบุหรี่ที่เนี่ยมาอบอยันเชียร์กูพี่สิเด็ดเดียวน่าเลวบุหรี่ลิลินเนี่ยเด็ดน่าเลวบุหรี่ส่วนจะมาจูลิลินเนี่ยน่าเลวไปนี่วันนี้เนี่ยเจ้าจีจิงกูที่ว่ามาด้วยนี่เจ้าเนี่ยเดี๋ยวดูขารีกูรู้ว่าสุดาห์ร้องว่าเจ้าเกเรซาดีจะอุ้มเชิดด่าลูกเจ้าเกเรเนาะ สาดีโอจะอุ้มขันลูดานี่ที่ดูขารีโอตัวใหญ่แล้วแกยืดสาดีโอจะอุ้มขันเงียบอยู่ช่วยปัดดูขามาคุชิมพิโอเจ้ามือลูกแต่เนี่ยอะไรสาดีเบียมเชิดดงสุดโอ้สุดโอ้ก็เบียพิโอทาร์เลยโบโนบวิกาปวันเด็กโกเดฟันพิเศษเด็ดปวันเด็กโกเดฟันพิเศษวิชวยโนอะไรปวันเนี่ยปัตเตเดดูขารีโอคงลงอ่ะโนลาโรมาเวแต่จะอุ้ยโนเช่นอะไรบูดราโกตามันก็ปรบัยกันมีรันชีเด เช่นพยานเลยเขาเรียกว่าจีมาทุกข์สุราบาลีทุกข์สุราบาลีเด้อไม่แล้วเช่นเมื่อกับบาปจีรงสุดโอ้แต่พังบวันเด็กกูยาเจนดีทุกข์เวรเด้อแต่พังบวันเด็กไม่ยาเจนดีทุกข์เวรลูกลูกพี่อันนี้มันเสียบีรอดัวยูยูรีบีรอดาวะเว้แต่พังบวันเด็กกูยาลูดาลีปุยาเรศุเรทุกข์เอียเรศุเรทุกข์ สารมุติยาเรศุเรตุกะจริงๆเงี้ยส่วนเรศุเรตุกะฮู้ล่ะที่มีใครมีเรศุเรตุกะช่วยมิวตาจินดูเย่กูบอกเรื่องกูเว้ยเอาชุกเชิดเอาข้ายเรศุเรตุกะที่รู้ตุกะเรื่องกูไม่ช่วยยาลิงไม่รู้มีอะไรไม่เลยอะไรมาเลยเว้ยมาที่มีจีก้าช่างรวยรู้ไม่ยาเลยรู้ด่านี้โอ้ประจุมันไม่รู้เกี่ยนไหนเนี่ยตุกะมีกูช่วยเบียร์หาลูกเช่นเดียวตีละน้าอบุยขนาดชีเดือดรู้ได้ จังหวะอะไรภาษาเนเน่เชียงนาเรนนี่ตาไทยนาชีเดือดรู้ได้ก็ต้องไทยตลอดฟันดีบีรอต้าตาอ่อนเราลุลุยาเรไปโนชีเราตัวเราลุงยี่ลูกเกี้ยนรู้หรอไม่ยาวเขาเรียกว่าอะไรนั่นดีอู้ดูเราลุกเชียงลุยาวปีเราชาลองเนี่ยมุดดีเดือดสุดเด็ดดูค่ะจริงจริงเงี้ยส่วนอะไรสุดเด็ดดูค่ะบ้านเนี่ยมันเชียงลุไม่ยาวเขาล่ะแต่มีใครมีเดือดสุดเด็ดดูค่ะบ้านเนี่ยมันเชียงลุไม่ยาวพอเราส่งพิจารณาเดี๋ยวเราอุ้งยังสิ่งวันนั้น ช่วยมิวตาเจนดูอีกกูบอกเลยกูเว้ยเอาชุกเชิดเอาข้ายาลิมเองเนี่ยถ้างั้นมิวช่วยพี่เราลาจาระเข้าใจหมดละถ้าเราโก้เลยไปตัวเราไปเลยกูว่าเลยเว้ยพี่เราสุภาษิตอะไรมิชิวละกูมิวช่วยแล้วไปกูบอกเลยกูเลยตัวเราเว้ยพี่เราสุภาษิตมาแล้วที่ดูข้ายาช่างรู้ไม่เอาแล้วบาปเยอะเจนอะไรกูช่วยเราดูข้ายาซาดีกูจังขันพี่เราพี่เด้อ เอริซาดีดีบ้าวจังคนนี้มั้งสุดที่เดินหน้าลูกบ้าวจังคนนะแต่จังเดินหน้าดีดูข้าพิชิตจังเดียอาศัยมันสุดละปลุกมันยิ่งรู้ไม่เอาแต่ก็ลิลินเนี่ยเบียวแล้วเนาะอบอยันนี่เลยจีแต่ก็มาดูอุจินดูแล้วว่าจีนจีเดียวดูข้าจีแล้วว่าชอบไหนชอบไหนเราดูข้าเยอะตัวละเว้ยเราลูกจีนมุริมยาเอ็มยาเดียวมาตั้งแต่บุษราเราก็กับบีโร่ไล่ละแต่จังอุจินดู ไปแต่ดูเลยเจ้าอุบาเลยเจ้าสายนี่โดนเนี่ยเบียวไหมโอ้วิดาข้าเจ้ามาจีแล้วเดี๋ยวนี้เราไม่สอบเพียร์ทันหรอวะกูนี่เลยเงี้ยนี่ก็ปูเนี่ยเราไม่สอบเพียร์ดียาวเลยเจ้าเราไม่สอบเพียร์ก็สีบีร์มีเลยวิดาข้าเลยนี่เงี้ยจังดองยิ่งมาเก้ามาเลยจีดีเลยช่วยลูกโอ้ยสังกาเลยจีดีช่วยช่วยสู้ลูกแต่ก็เอ็นี่ยังวันนี้เลยทุ่งเทียนมาบ่แล้วเสมียนี่ยังวันเดียวยี่สูนี่ แล้วไปเพียร์นี่ยาวละรู้เพียร์นี่ละรู้ลูกไม่สอบเพียร์มีเลย
ตบีโดยอัลลอฮ์ชิมยันดูยาเดอัลลอฮ์มันเลยมาเดมีมาเลยเดียวส่งตัวโอ้เดเป็นลมันพีลูไม่ยาวถ้าจะมีสวาพยาดียาวละตัวอัลลอฮ์ชิมยันดูเดมีอวิดาคาโซลาตาเซียวตมียาเซียวมียาเลียวมีกาเปล่ามียาเลียมีกาเสียทองนะฮัลโหลจ้าวเดมฮัลละอัลลอฮ์เดียวลอกาลอกีนี่เนี่ยพิวายเนาะ พอเบียวเสียชวนเสียก็เนี่ยนี่ทำอยู่จีบ่ฮู้ล่ะตาเต็มมีดมีดเนี่ยวันวันเลยเบียวเนี่ยอะไรนี่ทำอะไรเด็กอะตัวอัลลอฮ์ชิมยันดูเรื่องมีมาเดียวส่งตัวตัวลูกมันพี่ลูกเมียอะไรมาเมียสวาบียาก็ยูดีเอบาเมียงเสียวิดาข้าเลยฮอลีตาวิธีมีมาชีเดลูอุยเนี่ยยีตัวเนี่ยเมียตาเรียมีดเด็กลูกเมียจะไม่ช่วยเนี่ยจูมาลาลูกเมียเมียเด็กเขาจะวิดาข้ามันเส้นหน้าบุญเนี่ยดูบ้านเลยยูดีเอบาเบียงพี่ลูกเสียว เราชี้เสียเขาเนี่ยเลี้ยมาเรียตาเรียตมีเรียมีเรียมยี่ดียาไม่ช่วยเนาะช่วยเจ้ามาเรียตาวิธีมีอยู่ตมีอยู่จ้าเราชี้เรียตาเรียตมีเรียมีเรียมยี่ดียาจีเนี่ยลูกพี่เราโกงลงชี้เสียเขาเนี่ยตัวว่าแรงงานกูชี้จ้าไม่งานอะไรตัวว่าชี้ไม่จ้าจ้าส่วนตัวพี่เราเขาไม่ลดเท่าแล้วช่วยมีด้าจุดีเนี่ยตั้งแต่วันวันนี้ยาเลยส่วนพี่เนี่ยอาจารย์เนี่ยยาได้ไม่ชิวละชี้อาจารย์เลยส่วนละบาทงานเลยนี่จีเนี่ยโอ้เดี๋ยวมาละลูกพี่เ
Đó chê yào lê tì đê phía, cú yào lê tì đê, nê dung lý nghe yào gà rô nì đánh tì nì đạo. Ấn lúc chí đê khá chí rô mẹ rô phía, quý tạc á ớt lô xuyên tên sinh tá bà lá, để tên mà mẹ yên em nhạc khuất phía mẹ nì lô xí này mà ôm lá. Chí này nô, nì đánh ngô nì yà mẹ. Ấn lý đô mà quý tạc á, sinh tá mì tòa đê, mẹ rô phía đê, ớt lô mẹ bà đê, tá tê mì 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 đô phía lô mì xí rô bà đê. Ấn lý mà xếp bì đô mẹ rô phía gà, tê gà mà rô ưu nô อุดันเลจูบาเลเมียสวาเปียอะไรมาเปียพบเปียเดียจักรีกาบาเลอีกันปีอย่างอีกันดุขันอีกันปีอย่างชิชินดุขุดีอีกันดุขันเสียงยันดุขุเวเลยดุยปีอย่างดุยดุขันชิชินกันดุขุสวยเนาะเสียงยังไงเนาะดุขุเวเลยแล้วชิชินเนี่ยเสียงดุขันสุดละชูนีตัวนี้เลยทั้งหมดแล้วเตียที่เมียสวาเปียเสียชีวิตเสียหอชิชินเตียส่วนเสียงยังไง เดียวตามมันเส้นหน้าจีนโอ้ชิสยาเขียนจารีวันวันเลยปีโรตรู้ว่าเลยกูชิมไปกูว่าเลยตรู้ชิมไปส่วนโอ้ถ้าโดดๆเจ้าเจ้าเขาเนี่ยโลที่เนี่ยนะเอาเดี๋ยวมาละแต่แกเด็กแกเลดุยมาโรเอลโลมาโอ้ชิสยาเขียนจารีมีอะไรสูงยังอะไรปูยังอะไรสิ่งต่างๆเสียพี่อะไรสูงทุยอะไรมีอะไรเลยที่ชาเส้นหน้าจีบโอ้แต่การมาโรอุจิโนยะบัวมากูบอกว่ากูขันหน้าจังกูจังจังสิ่งนี้อะไรสิบัวอะไรเลยไม่ใช่หูมาอุชิเลย ถ้าไม่ตัวตัวมีอะไรก็เชื่อแค่ยังมีนัวอะไรลูเรนเนี่ยปัตตาบีโรเบกุสิเทมาเชื่ออะไรปูหลงอะไรสูทุยอะไรเข้าใจไหมล่ะอะไรก็ได้เชื่อตรงไหนไม่สูรุ่ยเชื่อบ้ามันตีมันรู้ว่าเป็นเนี่ยกูเป็นตัวตัดตามไม่รู้เทียนได้ยังเชื่อเข้าใจไหมล่ะแต่ยังไม่ได้บังตัวบังดูเชื่อเชื่อสูเลยที่เดินน่ารบันดีเชื่อดูข้ากูดันพิเศษเลยสูรักกูแต่ลูกอบอยันดูจีงกูไม่ตีไหนมั้งล่ะตีไหนเนาะเชื่อเชื่อดูกู นอกจากอุจิโนเอริอุรังบาลีโรมาเวยาสวาเปียเลตระก้าเสียงว่าตาเดียพิบเปียลีรุคุตาลีโกเซมีเลอุจิโนพิบเปียเดบอเลยาสวาเปียเลตระก้ายาสวาเปียเนยูวาระมตุยาเลนับบาดาจ้าปรวัยเดตีทีเดตาลีกันยาจิชิราวแต่ชูปรวัยเดก้าอินองตามุยมูเลยูจาราชีอะไรเดนีโรปรวัยมาเดียวก้าตุยยาจาวจับเชเดปรวัยกูบาเบียวรงสุร งามมีพ่อบุตรด้วยเช่นนี้กันเลยบ่แต่ยังมีพ่อเนี่ยเช่นมาต้องพิบุตรด้วยสีโลเลยบ่ตัวลงก็สีเลี้ยงบ่โลเลยแต่ยังสีตัวเสียจีว่าลูกใครใครเนี่ยข้าเจ้าปรวัยก้ายาวจับเชิดปรวัยก้าขันยันยันสิมาสีอุเบตัวเสียมาลงอันลูกเจ้าเนี่ยข้าเจ้าโอ้ก็ต้องมีนี่ก้าอันลูกป้าตาจีลูกก็ลูกเจ้าเนี่ยปกุเรตัวชูบีโรตัวสีโลทบะโดบารู มีอาชีพลูราชีมันจะจีทูบีโร่แต่เมื่อเขาด่าก็ตัวที่น่าเรียนใจตลอดต้องอยู่ตัวสร้างตัวเต่าตัวยันนี่เนี่ยกูรู้มาเตียวเอรีแต่เรียนกูตัวก็จ้าทะเลข้าเจ้าปรวัยกับลูกเส้นนั่งสุดก็มีลูกชลุชีอารีเนี่ยกูตัวเมื่อสีกูอวัตตับเข้มเองตอนเราบีโร่เอียงลูชีอันบีโร่เปย์เมื่อเราเส้นเลยเส้นยังเอาแต่ในกูตัวเมื่อนี้ Nó lưu bây giờ mà nó gọi tôi bây giờ, xí gọi phải cao ổng tôi tạo.
မဆံမပြေတောက်လာတယ်တောက်လာပြီးတော့အနိုင်နိုင်အိမ်ပြန်လာတယ်အိမ်ရောက်တဲ့ခါကျတော့စီကအံလို့မရနော်စီဆိုတဲ့သဘောကအလွန်ကြည်ခဲ့တဲ့အစာပေါ့တော့သူ့ရဲ့ဘိုက်တစ်ခုလုံးကဓာတ်နဲ့ထိုးမှွေတယ်လို့ဖြစ်ပြီးသူဘလို့မှထိုင်လို့လည်းမရဘူးရက်လို့လည်းမရမြေကြီးပေါ်မှာလူးနေရတယ်အဲ့ဒီပတ်ပိုက်ဟာအသက်ဆုံးသွားလားဆုံးမသွားလားဆိုတာတော့စာထဲမှာမှတ်တမ်းတင်ထားတာတော့မတွေ့ရဘူးဘာပဲတွေ့ရတုံးဆိုအဲ့ဒီအချိန်မှာမြတ်စွာဘုရားဆွမ်းခံကြွလာဆွမ်းခံကြွလာတော့အဲ့ဒါလို့အော်ဟစ်ညင်းညူပြီးတော့လူတွေလည်းဝိုင်းပြီးတော့ဒုက္ခရောက်နေတာကိုမြင်ရမြင်ရတဲ့ခါကျတော့မြတ်စွာဘုရားဥဒန်းကျူးတယ်တဲ့ဥဒန်းဆိုတာကစိတ်ထဲမှာမဆန့်လို့နှုတ်ပေါ်ကိုအလိုလိုရှံကျလာတဲ့ဇာတ်မျိုးကိုဥဒန်းလို့ခေါ်တာလူဥဒန်းကျူးတုံဆိုတော့ကြောက်ကြမှုရှိတဲ့လူတွေဟာဆင်းရဲတယ်ကြောက်ကြနေရတယ်ထက်တွက်နေရတယ်ဆိုရင်ဒါပါတော့ဆင်းရဲတယ်ကြောက်ကြမှုကင်းတဲ့အရိယာပုဂ္ဂိုလ်တွေဟာချမ်းသာတယ်ပေါ့အရိယာပုဂ္ဂိုလ်တွေမှာကြောက်ကြမှုမရှိဘူးတယောက်တည်းတယောက်ကိုဖွဲ့နှောင်သောစိတ်ရှိသည်ဖြစ်၍ပင်မနေသူကိုရှုရကုန်လောတဲ့အဲ့လိုလေးပြောတယ်ရသော်ဖရားဟုတ်လားတယောက်တည်းတယောက်ကိုဖွဲ့နှောင်သောစိတ်ရှိတယ်တယောက်ချီနှောင်ထားတဲ့စိတ်ရောဟုတ်လားအဲ့လိုတယောက်ကိုချီနှောင်ထားတဲ့စိတ်ကြောင့်ပဲတတ္တဝါတွေဟာပင်မညာရတယ်ဟောအဲ့ဒီဥဒန်းလေးမြတ်စွာဘုရားကြိုးတာရှိတယ်အဲ့တော့ဘေးသဘောင်တော်ပြောချင်တာကဘာလဲဆိုတော့ဒီအလိုဆန္ဒဆိုတာအပေါ်ယံကြည့်ရင်လည်းပဲဒုက္ခကိုဖြစ်စေတယ်ဆိုတာအလွန်ထင်ရှားတယ်ဗော။လေးလေးနက်နက်စဉ်းစားကြည့်မယ်ဆိုရင်လည်းပဲဒုက္ခကိုဖြစ်စေတယ်ဆိုတာမထင်ရှားဘူးလား။ထင်ရှားတယ်။ဒါကြောင့်ဒီသမုဒိယသစ္စာရဲ့စွန့်ရည်တတိဒုက္ခကိုဖြစ်စေတတ်တဲ့သဘောဝါပါလားဆိုတာကိုအများများစဉ်းစားပေးဖို့တွေးပေးဖို့ကြံပေးဖို့မလိုဘူးလား။လိုတယ်။အဲ့ဒါဆိုလို့ရှိရင်သူ့ကိုပယ်ရှားလို့စိတ်ထက်တန်လာနိုင်တယ်ပြီးတော့အဲ့ဒီစဉ်းစားနေတဲ့အချိန်မှကိုပဲဒီသမုဒိယသစ္စာတဏှာလောဘဟာအပြော့တဲ့အနေထားကိုလည်းရောင်းနိုင်နေအောင်။ဒါကြောင့်ဦးဇင်းတို့သမုဒိယတာအာယုဟနထောနိဒာနထောတန်ယောဂထောပလိဘောတထောဟုတ်လား။ဒုက္ခတွေကိုရှာဖွေရှုဆောင်တတ်တဲ့သဘောရှိတယ်အာယုဟန။တော့ဒုက္ခတွေကိုဆောင်နှင်းပေးတတ်တဲ့သဘောရှိတယ်နိဒာန။တော့ဒုက္ခတွေနဲ့အတူအမြဲရှင်တွဲပြီးတော့နေရစေတယ်တန်ယောဂထနော်ကောင်းတာလုပ်မယ်ဆိုလို့ရှိရင်အမြဲတမ်းအနှောင့်အယှက်ပေးတယ်ပလိဘောဓဟုတ်လားဒါကြောင့်သူရဲ့စွမ်းရည်တတိတွေကိုဒကာမတို့ဦးရှင်တို့သိမယ်ဆိုလို့ရှိရင်ဒါဟာမကောင်းတဲ့တရားပဲဆိုပြီးတော့ပေရှားလိုတဲ့ဆန္ဒပေရှားနိုင်အောင်ကြိုးစားတဲ့ဝိရိယမရနိုင်ဘူးလားရနိုင်တယ်ဒါဒီသမှုရိယအပစ္စာကိုပေခြင်းနဲ့ဆိုရင်ဘလို့နည်းနဲ့ကြိုးစားအထုတ်ပြီးတော့ပေရမှာတော့လို့မေးရင်တိပ္ပံဘာဝနာကိုပွားများသောဤအဖြစ်ပဲသမုဒိယတစ္ဆာကိုပယ်နိုင်အောင်ကြိုးစားကြရမှာပါဟုတ်လားတကယ်တမ်းကဒီလောဘဖြစ်တယ်ဆိုတာဘာလို့ဖြစ်တာတော့လို့အကြောင်းကိုရှာမယ်ဆိုလို့ရှိရင်အဝိဇ္ဇာဆိုတာကိုသွားတွေးရမယ်ပေါ့အဝိဇ္ဇာဆိုတာကဖြစ်နေတာကတစ်မျိုးကိုယ်စိတ်ထဲကထင်းနေတာကတစ်မျိုးတကယ်တမ်းကဘဝကဒုက္ခသဘောတရားတွေပဲသို့တော့ကိုယ့်ရဲ့စိတ်ထဲမှာမသိမှုအဲ့ဒါကိုသိနိုင်မြင်နိုင်တဲ့ဆွမ်းအားကမရှိတဲ့အခါကျတော့ဒါကိုကောင်းတယ်လို့ထင်တယ်ပေါ့အဲ့ဒါပါတော့အဝိဇ္ဇာမကောင်းတာကိုကောင်းတယ်လို့ထင်တယ်။အဲ့ဒီအဝိဇ္ဇာကြောင့်အခုပြောနေတဲ့ဒုက္ခရဲ့အကြောင်းတရားဖြစ်တဲ့တဏှာလောဘဆိုတာဖြစ်လာတာ။ဟုတ်လား။အဲ့တော့ဒီအဝိဇ္ဇာကိုကိုယ်ကရှော့ချနိုင်မှအဝိဇ္ဇာကိုမဖြစ်အောင်လုပ်နိုင်မှဒီတဏှာလောဘကမလာမအောင်။ဒါတော့အဲ့တော့ဝိဇ္ဇာဖြစ်အောင်ကြိုးစားရမယ်ဆိုတဲ့အတိတ်ပဲ။အဝိဇ္ဇာမဖြစ်အောင်။အဲ့တော့ဝိဇ္ဇာမဖြစ်အောင်ဝိဇ္ဇာဖြစ်အောင်ကဘယ်လိုကြိုးစားရမှာတုံးဆိုတော့နောက်အတိဉာဏ်ရဖို့အတွက်သတိပဋ္ဌာန်ဘာဝနာကိုကြိုးစားရမယ်။နောက်သတိထားပြီးတော့နေတဲ့အလေးကျင့်ကိုပြုတ်ရုပ်ပြိုးထောင်ရင်နောက်အမှန်မြင်တဲ့ဝိဇ္ဇာဆိုတာဖြစ်လာမယ်။နောက်အမှန်မသိတဲ့အဝိဇ္ဇာဆိုတာနေသွားမှာ။ဒါကတော့သတိရဲ့စွမ်းရည်တတ္တိပေါ့။ဟောဦးရှင်တို့ဣတိဥပါဠိတော်မှာဟောထားတာလေးတစ်ခုကတော့တပ္ပသင်္ခါရေသူအနိစ္စ ानु ပတိနဝိဟရန္တံယံအဝိဇ္ဇာတံပဟိယတိယံဝိဇ္ဇာတဥပ္ပစ္စတိလို့အဲ့ဒီမှာဟောထားတာလေးတော့ရှိတယ်။တပ္ပသင်္ခါရေသူအလုံးစုံသောသင်္ခါရတရားတို့၌အနိစ္စ ानु ပတိနံမတည်မြဲဘူးလို့ရှုမှတ်ပြီးတော့ဝိဟရန္တနေလေးရှိတဲ့ပုဂ္ဂိုလ်အတွက်ယံအဝိဇ္ဇာတံပဟိယတိတဲ့အဝိဇ္ဇာဆိုတဲ့အမှန်မသိမှုသဘောဟာပယ်ရှားပြီးသားဖြစ်သွားတယ်။နော်ယံဝိဇ္ဇာတဥပ္ပစ္စတိတဲ့နော်အမှန်တိမှုဝိဇ္ဇာတရားဟာအလိုလိုဖြစ်ပေါ်လာတယ်။အဲ့တော့အဝိဇ္ဇာမဖြစ်အောင်ဝိဇ္ဇာဖြစ်အောင်ဘာလို့ရမှာတုံးမင်းအဲ့ဒီဒေသနာအရအလုံးစုံသောဖြစ်ခြင်းသဘောတရားရှိတဲ့သင်္ခါရတရားတွေဟာဘယ်သင်္ခါရတရားမှတည်မြဲမနေဘူးလို့အဲ့ဒီအနိစ္စကိုမြင်တဲ့အတိညာဉ်ကိုရအောင်ကြိုးစားရမယ်။သဘောသင်္ခါရေသူအနိစ္စ ानु ပတိနဝိဟရန္တံ
အလုံးစုံသောသင်္ခါရတရားတွေဟာမမြဲဘူးလို့ရှုစင်ကျင်နေတဲ့ပုဂ္ဂိုလ်ပေါ့။ရှားဝိဇ္ဇာတာပိယတိဝိဇ္ဇာကိုပယ်နိုင်တယ်။ရှားဝိဇ္ဇာတာဥပ္ပဇ္ဇတိဝိဇ္ဇာကိုဖြစ်စေနိုင်တယ်။အဲ့တော့အနေစာလို့မြင်ရင်အဝိဇ္ဇာကိုဖယ်နိုင်တယ်။ဝိဇ္ဇာကိုဖြစ်စေနိုင်တယ်။ဒါလို့ဆိုရင်အနေစာလို့မြင်အောင်ဘယ်လိုလုပ်ရမှာတော့သောတော်တော်ကဦးဇင်းတို့အရေးအမြတ်ပြောခဲ့ပါ
ဖြစ်လာတာကအကြောင်းတရားပေါ်မှာမတည်တယ်ဟုတ်လားအဲ့ဒီဖြစ်နေတဲ့တရားတွေဟာဘယ်တရားမှမတည်မြဲဘူးအဲ့ဒီမတည်မြဲတဲ့သဘောဝါကိုသိဖို့အတွက်ဒီဖြစ်နေတဲ့တရားတွေကိုပဲပြန်ပြီးတော့ကြည့်ရတယ်တနည်းအားဖြင့်ဖြစ်တိုင်းဖြစ်တိုင်းတိနေအောင်ကြိုးစားရတယ်သတိထားရတယ်ပေါ့အဲ့လိုဖြစ်တိုင်းသိတဲ့သတိကိုမွေးမြူဝယ်ဆိုလို့ရှိရင်ဒီသဘောဝါတရားတွေဟာအနိစ္စသဘောဖြစ်တယ်ဆိုတဲ့နော်အနိစ္စလက္ခဏာကိုသိတဲ့ဉာဏ်ကိုမရနိုင်ဘူးလားရနိုင်တယ်အဲ့လိုဆိုရင်တပ္ပသင်္ခါရတို့အနိစ္စနုပတိနဲ့ဝိရဏတံလုံးစုံသောသင်္ခါရတရားတွေဟာမတည်မြဲဘူးလို့ရှုမှတ်ရရောက်မသွားဘူးလားရောက်သွားတယ်ဒါဆိုလို့ရှိရင်ယာဝိဇ္ဇာတာပဟိယတိမတိမှုဝိဇ္ဇာကိုပယ်နိုင်မယ်ယာဝိဇ္ဇာတာဥပ္ပစ္စတိတိမှုဝိဇ္ဇာကိုဖြစ်စေနိုင်မယ်အဲ့လိုဆိုရင်အဝိဇ္ဇာရှိမှဖြစ်ရမယ်ဒီတဏှာလောဘဆိုတဲ့သမှုရိယသစ္စာအဲ့ဒီချိန်မှဖြစ်နိုင်မလားမဖြစ်နိုင်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဒုက္ခအာလုံးတို့ရဲ့အခြေခံအကြောင်းတရားတဏှာလောဘဆိုတဲ့သမုဒိယသစ္စာဟုတ်ရလားဒါကြောင့်ဦးဇင်းတို့ဒီကနေ့နော်တော်ကြကြတော့လည်းပဲဆက်ပြီးတော့နားရအောင်ပဲဟုတ်လားအဲ့တော့အခု45မိနစ်ရှိသွားပြီဦးဇင်းပြောတာနော်အဲ့တော့အားလုံးဦးဇင်းတို့45မိနစ်စာလေး၄ခုပေါင်းလိုက်ရင်သစ္စာ၄ပါးနဲ့ပတ်သက်ပြီးတော့အထိုက်အလျောက်ပြည့်စုံတဲ့ဟောပြောချက်လေးဖြစ်သွားမယ်ပေါ့နော်အဲ့တော့ဦးဇင်းအခုပြောခဲ့တဲ့စကားတွေကိုအကုန်လုံးပြန်ပြီးတော့ညီကုန်းချုပ်ကြည့်မယ်ဟုတ်လားသစ္စာ၄ပါးတရားဆိုတာအလွန်တရာမှအရေးပါတဲ့အဓိကကြတဲ့တရားဖြစ်တယ်။ဒါကြောင့်တစ္ဆာ၄ပါးကိုတိအောင်ကြိုးစားဖို့ဤမျိုးစုံနဲ့မြတ်စွာဘုရားတိုက်တွန်းတယ်။ကောင်းငင်မြှောက်လိုက်တဲ့တောက်တူချောင်းတချောင်းဟာအရင်ကကြာမလားအဖျားကြာမလားမသိနိုင်ဘူးကြာကျင်တယ်လို့ကြားမယ်။အဲ့လိုပဲတစ္ဆာ၄ပါးကိုမသိသေးတဲ့ပုဂ္ဂိုလ်ရဲ့ဘဝဟာဘာရည်ရမှုမှမရှိဘူး။အမြင်ကြီးကြီးမှချထားတဲ့ဝါခွန်များသည်လေယူရာကိုလွန့်ရမယ့်အနေအထားမှရှိတယ်။တစ္ဆာ၄ပါးကိုမသိသေးတဲ့ပုဂ္ဂိုလ်ရဲ့ဘဝရဲ့အနေအထားဟာလည်းပဲအဲ့ဒီလိုအနေအထားမျိုးပဲ။အဖြစ်လေရဘဝမှာကိုကအတိညာမပြည့်စုံသေးတဲ့အခါကျတော့ဟိုလူကအတိညာပြည့်စုံနုံနုံဒီလူကအတိညာပြည့်စုံနုံနုံ ਨੇ တော့သူများကိုအထင်ကြီးပြီးတော့သူများရဲ့မျက်နှာကိုမော့ကြည့်ရတဲ့အနေအထားမျိုးမှာရှိတယ်။ဒါကြောင့်မြေကြီးထဲမှာရှစ်တောင်ဝင်အောင်စိုက်တူးပြီးတော့မြေပေါ်မှာရှစ်တောင်ပေါ်နေတဲ့တကားတိုင်းများဘယ်ကလေလာလို့မှတုံကြာလှုပ်ရှားအကြောင်းမရှိဘူး။ဒါကတော့သစ္စာလေးပါးကိုသိသွားကြတဲ့ပုဂ္ဂိုလ်တို့ရဲ့အနေအထားပေါ့။ဟုတ်လား။ဒါကြောင့်သစ္စာလေးပါးကိုသိအောင်ကြိုးစားရမယ်။ဒါကြောင့်မြတ်စွာဘုရားကပြောမယ်ဆိုရင်လည်းပဲတစ္ဆာ၄ပါးနဲ့ဆက်တဲ့စကားကိုပဲပြောဒီတစ္ဆာထဲမှာပဲစိတ်ကိုစိုက်ထားနိုင်ရမယ်ဆိုတဲ့အတိပဲဟုတ်။တော့ကျန်တဲ့စကားတွေဟာငြိမ်ချမ်းဖို့အတွက်လွတ်မြောက်ဖို့အတွက်မဖြစ်နိုင်ဘူး။တစ္ဆာ၄ပါးနဲ့ဆက်သောစကားသည်ငြိမ်ချမ်းဖို့အတွက်ဖြစ်တယ်လွတ်မြောက်မှုအတွက်ဖြစ်တယ်။အကျင့်မြတ်ရဲ့အဦးစားလည်းဖြစ်တယ်။ဒါမပြောခဲ့ဘူးလား။ပြောခဲ့တယ်။တွေးမယ်ဆိုရင်လည်းပဲတစ္ဆာ၄ပါးနဲ့ဆက်သောအတွေးကိုပဲတွေး။ဒါမြတ်စွာဘုရားအမိန့်ရှိခဲ့တာပေါ့နော်။ဒါကြောင့်တစ္ဆာ၄ပါးနဲ့ပတ်သက်ပြီးတော့ဒါဒီကနေ့ပြောလိုက်တယ်သမုဒိယသစ္စာသမုဒိယသစ္စာပြည့်ပြည့်စုံစုံပြောမယ်ဆိုရင်တော့ဒုက္ခသမုဒိယအရိယသစ္စာဟုတ်လားဆင်းရဲဖြစ်ခြင်းရဲ့အကြောင်းအမှန်တရားတရားကိုကောက်တော့ဘာရတော့လောဘဆိုတဲ့တဏှာရတယ်အဲ့ဒီတဏှာဒီဘယ်လိုသဘောရှိတော့ဘောနောဘဝိကာဘဝတည်းကိုတပံဖြစ်စေတဲ့တည်းနန္ဒီရာဂသဟကတာနှစ်သက်ခြင်းတက်မဲ့ခြင်းနဲ့တကွာဖြစ်တယ်တတရဘိနန္ဒီနီထိုးထိုးအာယုံမှာနှစ်သက်တဲ့အယောင်ဆိုးတဲ့သဘောရှိတယ်။အဲ့ဒီတဏှာကဘယ်နှမျိုးပြားလုံးဆိုတော့ကာမတဏှာ၊ဘဝတဏှာ၊ဝိဘဝတဏှာဆိုပြီးတဏှာ၃မျိုးပြား။အဲ့တော့ကာမတဏှာဆိုတာကကာမဂုဏ်အာယုံနေရဲ့ပုံမှာလိုချင်မမိုးတဲ့သဘော။နောက်ဟင်းပါမှငြိရေရှေ့ရေစားသုံးနိုင်တဲ့ပြောင်းဆန်လူးဆန်နဲ့ချက်ထားတဲ့ထမင်းနဲ့ဥမာမပေးခဲ့ဘူးလား။ပေးခဲ့တယ်။ဒါလည်းမမေ့နဲ့နော်။ဘဝတဏှာဆိုတာကြတော့ဇန်ချမ်းသာကိုရကြတဲ့ပုဂ္ဂိုလ်တွေရဲ့ဇန်ချမ်းသာပြမဘဝကိုတွေ့တာမမိုးတဲ့သဘောလို့အကျဉ်းမြင်နားလည်အောင်ဆိုလို့ကြီးကပြောပြတယ်ဟုတ်လားအေးနောက်အဲ့ဒီတဏှာဒီပင်လျင်ဆွမ်းရည်တတ္တိဘယ်နှမျိုးရှိတော့၄မျိုးတနည်းအားဖြင့်သမုဒယသစ္စာရဲ့အ ਨੇ ၄ချက်ပေါ့အဲ့ဒါဘာတွေတုံးများအာယုဟနာဒုက္ခတွေကိုစုဆောင်းစီပူတတ်တဲ့သဘောနိဒာနတ္ထဒုက္ခတွေကိုနှင်းဆောင်ပေးတဲ့သဘောတန်ယောကထဒုက္ခတွေနဲ့အတူရှင်တွဲနေစေတတ်တဲ့သဘော
Pelibodata, kaya mienya aku lodo meja, orang tua ro mesuhi, mienya nausyakkan kau deh, tabo sura. Tumuri antesa, dana loba ya swain tadi benda mule, lemu, eri lemu aku balu bebo lodo, sena bebo lode, senyam bebo lode. Eri tumuri antesa di balu ame desa rumya, pesha ya me desa, bahadaba, pesha taide dia, no? Eri tumuri antesa aku pesha jenis suluhi, waiza sura mati mugo pesha ya me. Wajah sura bupsi awal loyam eh, adi wajah bupsi awal wajah bupsi awal jodoh bupsi solusi eh, lawan jodoh tengkarah dia dia mesti mewu lo, anissa dia bupsi awal ciam eh, adi anissa bupsi ni ni solusi eh, mimikan nama bupsi ni dia tawa dia dia bawa, tiri tada lejeng bupsi tu bupsi tau yam eh, tau jeng aku bupsi lagi dia apa ini, anissa ulum sunai mula sunai ni, tajang beda bantu orang tu di. Temudian desa, doa bercinta jauh dia dan alwa aku balaya doa, nausong cungying doa. Kadri bintang bawa naku puamnya biru. Desa lekanari aku naale biru. Nauweja aku cungying, auweja aku cipua, cintaun tanya de. Tuda awang dipijah baji, lu ujin lu sanapju biru. Tiga ni biru atau ado, dana tila. Tamari biennya, kudu kamu susuru ye, suanta dijau. Tiad biru tu di, menyam punyam jani bangku. Menyamau biu biya si kong tohu. Padana Aung Su Yuja Gonya Dati.